Hello, Mingala. BPTV နောက်ထပ် video တစ်ခုကနေပြီးတော့ကြိုဆိုပါရစေ။ဒီတစ်ပတ် BPTV video ကတစ်ခါမှမလုပ်ခဲ့ဘူးတဲ့ video ပုံစံတစ်ခုဖြစ်ပါတယ်။ဘာလဲဆိုတော့ဒီ Air Jordan မှာရှိကကို lost and found နဲ့တူတူကျွန်တော်ဝတ်နေကြကျွန်တော်ဝတ်လင်းဝတ်ထားရှိတဲ့ပုံစံနဲ့ office style ၅မျိုးကိုကျွန်တော်ဝတ်ပြမှာဖြစ်ပါတယ်။ပြီးတော့ဒီ video ကြည့်နေတဲ့သူတွေအားလုံးပါဝင်လို့ရမယ်giveaway လို့ခေါ်မှာလား challenge လို့ခေါ်မှာလားအဲ့ဒီ season တစ်ခုပါပါတယ်ဆိုတော့ video ကိုအဆုံးထိကြည့်ပါ lost and found ကျွန်တော်ဒါနဲ့ပြောဖို့အင်ဂျီနားဆိုသွားပြီးတော့ပြင်ဆင်လိုက်ပါအောင်မယ် ready let's goဒီခါတော့ကျွန်တော်ရှေ့မှာပြောခဲ့တဲ့ဒီဗီဒီယိုကြည့်နေတဲ့လူတွေအားလုံးပါဝင်လို့ရမယ် challenge giveaway အကြောင်းကျွန်တော်ပြောပြပါမယ်။ဘာ challenge လဲဆိုတော့ outfit challenge ဖြစ်ပါတယ်။ outfit challenge က winner 9 ယောက်ရွေးမှာဖြစ်ပြီးတော့ winner တစ်ယောက်ချင်းစီတိုင်းအတွက်ကို i1 sneaker store မှာ2သိန်းကျပ်နဲ့ညီမျှတဲ့ store credit ရမှာဖြစ်ပါတယ်။ပြောရရင်တော့2သိန်းကျပ်တန် gift voucher ပေါ့ဗျာ။အဲ့တော့ဒီ challenge ကိုဘယ်လိုပါဝင်လို့ရမလဲ။ဘယ်လိုစီကံချက်တွေရှိလဲဆိုတာကျွန်တော်ဆက်ပြီးတော့ပြောပြပါမယ်။ challenge မှာပါဝင်ဖို့အတွက်စီကံချက်3ချက်နဲ့တတိချာချာလုပ်ရမယ်အဆင့်3ဆင့်ရှိပါတယ်။စီးကဲချက်တွေကတော့ချောင်းမပါဘူး။ဒီ challenge က Air Jordan 1 video နဲ့ပတ်သက်တဲ့ challenge ဖြစ်တဲ့အကြောင်းမလို့ဒီ challenge မှာပါဝင်မဲ့လူတွေက Air Jordan 1 ဖက်နဲ့တစ်မျိုးလေးကိုပဲအသုံးပြုပြီးတော့ office styling လုပ်အောင်ဖြစ်ပါတယ်။ Air Jordan 1ဆိုတဲ့နေရာမှာ Air Jordan 1 high ဖြစ်ပါစေ mid ဖြစ်ပါစေ low ဖြစ်ပါစေ Air Jordan 1ဖြစ်ပြီးတော့ Air Jordan 1ဖက်နဲ့ styling လုပ်အောင်ဖြစ်ပါတယ်။နောက်တစ်စီးကံချက်ကတော့ဒီ challenge မှာပါဝင်ထားတဲ့ကိုယ့်ရဲ့ဓာတ်ပုံ video တွေကကိုယ်ပိုင်ပုံဖြစ်ပြီးတော့ public မှာအသုံးပြုခွင့်ရှိတဲ့ပုံတွေဖြစ်ရပါမယ်။နောက်ဆုံးစီးကံချက်ကတော့ဒီ challenge ကိုနေရာဒေသမကျွေးရနေပြီးတော့ပါဝင်နိုင်မှာဖြစ်ပြီးတော့ဆုရရှိတဲ့အခါမှာတော့ဒီ i1 store ကပေးတဲ့ store credit 2သိန်းကျပ်တန်စုကိုငွေသားအနေနဲ့ပြန်လည်ပြီးတော့လဲထုတ်ပြရမှာမဟုတ်ပါဘူးဒီတော့ကိုကအကေ i1 store ကိုကိုယ်တိုင်လာရောက်ဝယ်ယူနိုင်ခြင်းမရှိဘူးဆိုလို့ရှိရင်လည်းဒါသူတို့ရဲ့ Facebook page ကနေတစ်ဆင့် online ကနေတစ်ဆင့်ကိုလိုချင်တဲ့ဟာကိုကြည့်ချင်တဲ့ items ကိုမေးမြန်းပြီးတော့စုံစမ်းဝယ်ယူနိုင်ပါတယ်အဲ့တော့ဒီ delivery fee တွေပါရတဲ့ကိုယ့်ရဲ့ store credit ထဲမှာပဲအကုန်လုံး busy သူတို့ကတစ်ခါတည်းစီစဉ်ပေးပါလိမ့်မယ် okay ဒါဆိုရင် challenge မှာပါဝင်ဖို့အတွက်လုပ်ရမယ့်အဆင့်တွေကိုကျွန်တော်တိကျပြောပြပါမယ်နံပါတ်1ကတော့ BPTV YouTube channel နဲ့ i1 sneaker store Facebook page တို့ကို subscribe နဲ့ follow လုပ်ထားမှာဖြစ်ပါတယ်နံပါတ်2ကတော့ကိုယ့်ရဲ့ channel တဲ့ social media platform တွေဥပမာ Facebook Instagram YouTube စရှိသဖြင့်မှာကိုယ် channel တဲ့ media form ဓာတ်ပုံ video နဲ့ channel တဲ့လို့ရှင်းပြပါဝင်ခွင့်ရှိပါတယ် public setting နဲ့ upload လုပ်မှာဖြစ်ပါတယ်နံပါတ်3ရေးကြီးဆုံးချက်ကတော့ကိုယ့်ရဲ့ video တွေဓာတ်ပုံတွေကိုတင်တဲ့အခါမှာမဖြစ်ပါမဲ့ hashtag ဖြစ်ပါတယ် hashtag ကတော့ BPTV i1 challenge ဖြစ်ပါတယ်
လုံးပေါင်းပင်ချဆက်ပေးပါ။ Okay ဒီတော့ပေါ်အချက်တွေအားလုံးနဲ့ပြည့်စုံနေပြီဆိုရင်တော့ကျွန်တော် winner စု5စုအကြောင်းရှင်းပြပါမယ်။စုတွေကပါတယ်လဲဆိုတော့ most fashionable outfit style with Air Jordan 1အဲ့စုက2စုဖြစ်ပါတယ်။ Air Jordan 1စီးပြီးတော့အထာအကျဆုံး outfit ကိုဝတ်နိုင်တဲ့စု2စုဖြစ်ပါတယ်။ပြီးရင်တော့ most creative outfit style with Air Jordan 1ဖြစ်ပါတယ်။ဒါကတော့အထာအကျအောင်လည်းမဟုတ်ဘဲနဲ့တီထွင်စမ်းသစ်နိုင်တဲ့ပုံစံပေါ့နော်။ဥပမာAir Jordan 1ကိုတမယိုးကြ casual outfit ပုံစံမျိုးနဲ့ပုံပဲနဲ့ကိုယ့်အကူထွင်ပြီးတော့လုပ်နိုင်တဲ့ outfit styling ပုံစံမျိုးပါစုပေးမှာဖြစ်ပါတယ်။နောက်တစ်ခုကတော့ most creative photo or video style with Air Jordan 1ဖြစ်ပါတယ်။ဒီတစ်ခုကတော့ကိုယ့်ရဲ့ outfit style တစ်ခုတည်းမဟုတ်ဘဲနဲ့ကိုယ့်ရဲ့ဓာတ်ပုံ video မှာဘယ်လိုမျိုး creation တွေပါလဲ။ဥပမာဓာတ်ပုံဆိုလို့ရှိရင်လည်းcover အမိုက်စားပြင်ထားတာတော့ကို post ကလို့and wrong ကနေတဲ့အထားမျိုးတွေအဲ့လိုဟာမျိုးပေါ့နော်။ video ဆိုတဲ့ transition အမိုက်စားတွေနဲ့အဲ့လို release ပုံစံမျိုးသွားမှာလားဒါမှမဟုတ်ကျွန်တော် video လိုမျိုးအဲ့လို office styling vlog လိုသွားမှာလားပေါ့နော်။ဒါကိုကြည့်ပြီးတော့ပေးမယ်ဆိုဖြစ်ပါတယ်။အရေးကြီးတာကကျွန်တော်ခုနအပေါ်မှာပြောခဲ့တဲ့ဒီ hashtag ပေါ့နော်။ #BPTV I1 challenge ဆိုတာပါဖို့အရေးကြီးပါတယ်။အဲ့ဒါမှသာကျွန်တော်ကဒီ challenge ကပြန်မဲ့ဝင်နေဒီပြန်မဲ့ဝင်ထားတဲ့ဓာတ်ပုံတွေ video တွေကို Facebook မှာဖြစ်ပါစေ Instagram မှာဖြစ်ပါစေ YouTube မှာဖြစ်ပါစေကျွန်တော်ကဒီ hashtag နဲ့တစ်ဆင့်ဝင်ပြီးတော့ရှာမှာဖြစ်ပါတယ်။အဲ့တော့ hashtag ထဲမှာစလုံးပေါင်းမှန်နေမှာဒီ hashtag ခေါင်းစဉ်အောက်ထဲမှာဝင်နေမှာဆိုကျွန်တော်ကလည်းရွေးချယ်တဲ့အခါမှာအကျုံးဝင်မှာဖြစ်ပါတယ်။ဆိုတော့ winner တွေကိုတော့ကျွန်တော်က February 10 ရက်နေ့မှာကြီးညာပေးမှာဖြစ်ပါတယ်ခင်ဗျာ။ Okay ဒီတော့ကျွန်တော်တို့စီကိုဘယ်လိုမျိုး office အမိုက်စားတွေနောက်ဘယ်လို creation နဲ့ပုံစံမျိုးတွေကျွန်တော်တို့ဓာတ်ပုံတွေမြင်ရမလားဗီဒီယိုတွေမြင်ရမလားဆိုတာကိုကျွန်တော်တို့စောင့်မျှော်နေပါမယ်။ winner 9 ယောက်ကိုကျွန်တော်တို့ February 10 ရက်နေ့မှာကျွန်တော်ရဲ့ YouTube channel, Facebook channel နောက်ပြီးတော့ I1 Sneaker Store ရဲ့ Facebook page တို့ကနေတစ်ဆင့်ကြီးညာပေးမှာဖြစ်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ပါမယ်။ကျေးဇူးများတင်ပါတယ်ခင်ဗျာ။